Hello, Sounds Out of Living Page ကနေကြိုဆိုလိုက်ပါတယ်ဒီနေ့တော့ sound က English speaking ကိုမြင်မြန်ဆန်ဆန်တိုးတက်စေမယ့်အချက်ကလေး၃ချက်ကိုဒီ videos လေးကနေတစ်ဆင့်မျှဝေသွားမှာဖြစ်ပါတယ်ဒီ videos လေးကလေ mainly ကတော့ sound လို့ငယ်က English ကို subject တစ်ခုလိုမျိုးပို့သင်ခဲ့ရတယ်language တစ်ခုလိုမျိုးသင်ခဲ့ရတာမဟုတ်တဲ့အတွက်ကြောင့်မလို့ adult ဖြစ်တဲ့ချိန်မှာspeaking ကိုရှက်နေတာကို speaking သိမကောင်းဘူးလို့ထင်တဲ့သူတွေအတွက်မြင်မြင် improve ဖြစ်စေမယ့်အချက်ကလေးတွေပေါ့နော် Okay let's start Okay နံပါတ်1အရေးအကြီးဆုံးနဲ့အခြေခံအကျဆုံးအချက်ကတော့လူတိုင်းလည်းကြားဖို့ပြီးသားသိပြီးသားဖြစ်မယ်ဆိုတာစောင်းနာလေတယ်ပြီးတော့ videos တိုင်း instructors တိုင်း teachers တိုင်းကလည်းပြောမယ်ဆိုတာစောင်းသိတယ်ဒါပေမဲ့တကယ်အရန်ကိုအရေးကြီးတဲ့အခြေခံကြတဲ့အချက်မလို့ emphasize လုပ်ချင်တဲ့အတွက်ကြောင့်မလို့စောင်းကလည်းဒီ videos လေးမှာထပ်ပြီးတော့ပြောချင်တယ်ပေါ့နော်အဲ့ဒါကတော့ဘာလဲဆိုတော့ English speaking ကောင်းချင်တယ်ဆိုလို့ရှိရင်အင်္ဂလိပ်လိုများများပြောပါများပြောနေ့တိုင်းပြောခဏပြောပေါ့နော်အဲ့ဒါမှတေချာပေါက်ကောင်းလာမှာဖြစ်တယ်ပြောရမကောင်းလို့မပြောချင်လို့မကောင်းလို့ပြောရမှာကြောက်လို့ရှောင်လေdevelop ဖြစ်ဖို့ chance ကနည်းလေအဲ့လိုမျိုးဖြစ်သွားမှာပေါ့နော်ဆက်ပြောခြင်းမှာတော့ဒီလို sound လို့ adult ဖြစ်တဲ့ချိန်ကျမှ speaking ကို improve လုပ်ဖို့ကြိုးစားတဲ့သူတွေအနေနဲ့ကတော့စပြောတဲ့ချိန်မှာအမှားကြီးများလိမ့်မယ်သိပြီးမကောင်းလို့ခံစားရတာစိတ်ထဲမှာ awkward ဖြစ်တာodd ဖြစ်တယ်လို့ထင်တဲ့ situation တွေတော့ရှိမှာပေါ့နော်ဒါပေမဲ့ you're not alone ပေါ့နော်ဒီလို stage ကိုအခုလို adult အချိန်ကျတော့ speaking ကောင်းမှုအတွက်ကြိုးစားတဲ့လူတိုင်းဖြတ်ကျော်ရတာဖြစ်တယ်it's not a problem ပေါ့နော်အဲ့ဒါလေးကိုလည်းအသိပေးခြင်းနဲ့ပြီးတော့လေspeaking ကောင်းချင်တာကိုလေမပြောဘဲနဲ့ကောင်းဖို့ကြိုးစားနေတာလေဘာနဲ့တူလဲဆိုတော့လေစပိန်စီးတင်တာကိုမှစပိန်သွားမစီးဘဲနဲ့စပိန်ဘယ်လိုစီးရမလဲဆိုပြီးတော့မှနီလန်းနီကိုစာအုပ်ဖတ်ပြီးဗီဒီယိုကြည့်ပြီးသင်နေရတဲ့တူမှာပေါ့နော်စပိန်စီးတက်ချင်ရင်ဘယ်လိုစီးရမလဲဗီဒီယိုကြည့်ရတဲ့သွားစီးလိုက်မှပို့ပြီးကောင်းစီးတတ်မယ်ပေါ့နော်အဲ့အတိုင်းပဲ English speaking ကောင်းချင်ရင်လေများပြောမှပဲမြန်တိုးတက်ပြီးတော့မှကောင်းပြောနိုင်လိမ့်မယ်ပေါ့နော်အဲကြတော့ရှက်လည်းမရှက်နဲ့မလည်းမကြောက်နဲ့များပြောရဲပြောပေါ့နော်တေချာပေါက်မြန်တိုးတက်လာလိမ့်မယ်ပေါ့နော် Okay နံပါတ်2ချက်ကဘာလဲဆိုတော့အခါကြတော့ဘယ်သူမဆိုပေါ့နော်ကိုမကြားဘူးတဲ့ဘာသာစကားဆိုရင်မပြောတတ်ဘူးနည်းနည်းပဲကြားဘူးတဲ့ဘာသာစကားဆိုရင်လည်းနည်းနည်းပဲပြောတတ်ရင်ပြောတတ်မယ်ဒါမှမဟုတ်လုံးဝမပြောတတ်ပဲဖြစ်လိမ့်မယ်ပေါ့နော်အဲ့တော့များကြားဖို့မှာကောင်းပြောတတ်ဖို့အတွက်အခွင့်အရေးရှိလိမ့်မယ်များလဲကြားဘူးတယ်လိုက်လဲပြောရဲဆိုလို့ရှိရင်တေချာပေါက်ကောင်းပြောတတ်လာမှာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ speaking ကောင်းဖို့ဆိုလို့ရှိရင် listening လဲများလုပ်ဖို့လိုအပ်ပါတယ်အဲ့ကြတော့ English conversation တွေကိုနေ့တိုင်းနားထောင်ဖြစ်အောင်လို့ကိုယ့်ရဲ့ daily routines တွေထဲမှာထည့်ထားပေါ့နော်အဲ့ဒီမှာစိတ်ပင်နဲ့ပေါ့နော်ဒီလိုမျိုးစာလုပ်နေရရဲဆိုရဲခံစားချက်ကြီးနဲ့ stress တွေနဲ့နားထောင်ရတာမျိုးမဟုတ်ဘဲနဲ့ enjoyable ဖြစ်အောင်လို့ကိုယ့် hobby နဲ့တွဲပြီးတော့မှဒီ English conversation နားထောင်နဲ့ habit ကိုလောက်ထားလို့ရှိရင်တော့အဆင်ပြေဆုံးဖြစ်မယ်လို့ထင်တယ်ပေါ့နော်ဥပမာဆောင်းဆိုလို့ရှိရင်ဇလန်အရန်ကြီးတဲ့လူမျိုးဝတ္ထုအရန်ဖတ်တဲ့လူမျိုးပေါ့နော်အဲကြတော့ဒီ English conversation တွေကြားများကြားအောင်ဆိုပြီးတော့မှmovies တွေပဲဖြစ်ဖြစ် series တွေပဲဖြစ်ဖြစ်ကိုEnglish speaking movies နဲ့ series ကိုဦးစားပေးပြီးတော့ရွေးကြည့်ရပေါ့နော်နေ့တိုင်းဇလန်ကြည့်ဖြစ်တဲ့အခါမှာနေ့တိုင်းဒီ English conversation တွေကိုကြားနေတယ်ပေါ့နော်အဲကြတော့တော်တော်လေးကို familiar ဖြစ်တယ်ပေါ့နော် even ပါစကားအတန်ထွက်ပြီးလိုက်မပြောဖြစ်ရင်တော့မှတချို့ situation တွေကြုံတဲ့ချိန်မှာကိုယ်စိတ်ထဲကိုဘယ်လိုပြောရမလဲဆိုတဲ့ ideas ကအလိုနေရင်ဝင်လာတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ conversations တွေကိုလေ daily အမြဲတမ်းကြားနေတာဆိုတော့ခါကြတော့လေအဲ့ဒါကြောင့်မလို့ suggest လုပ်ချင်တာကကိုယ့်ရဲ့ဝါသနာတစ်ခုပေါ့နော်ဥပမာ reality show တွေကြည့်ချင်တယ်ဆိုရင်လည်း English speaking reality shows တွေကြည့်သတင်းနားထောင်ချင်တယ်ဆိုလို့ရှိရင်လည်းEnglish news တွေနားထောင် podcast နားထောင်ရကြိုက်တဲ့သူဆိုလို့ရှိရင်လည်း English podcast တွေနားထောင်motivational
motivational speech တွေကြိုက်တယ်ဆိုလို့ရှိရင်လည်း English လို့ပြောရဲ motivational speakers တွေနားထောင် TED Talk တွေနားထောင်ပေါ့နော်အဲ့လိုကိုယ့်ရဲ့ hobby ကိုအရင်ခံပြီးတော့မှEnglish conversation ကိုနေ့တိုင်းနားထောင်ဖြစ်တဲ့အကျင့်ဖြစ်အောင်လုပ်ထားပေါ့နော်အဲ့ဒါဆိုရင်အရန်မကြိုးစားရဘူး6လတစ်နှစ်ဆိုရင်ကိုတိတိတတ်အရန်တိုးတက်လာမှာပေါ့နော်ဒါကတော်တော်လေးကြာတာပြောပါပေါ့နော်တယောက်နဲ့တယောက်ကတော့ variable တော့ဖြစ်တာပေါ့နော် Okay အခုကတော့နံပါတ်3ချက်ပေါ့နော်နောက်ဆုံးအချက်ပေါ့အဲ့ဒါကတော့speaking ပြောတဲ့ချိန်မှာ intonation ဆိုတဲ့အတက်အကျတွေတို့ပြီးတော့လို့ရှိရင် pronunciation တော့အဲ့ဒါတွေပိုကောင်းလာအောင်ဘယ်ဟာအထောက်အကူပြုနိုင်လဲဆိုတော့ echoing method ပေါ့နော်လိုက်ပြောတာဘာလဲဆိုဥမာဇလန်းကြည့်ရဆိုလဲဇလန်းတွေက characters ကပြောတဲ့စကားကိုကွာနောက်ကနေ repeat လုပ်ပြီးတော့မှသူ့အတိုင်းလိုက်ပြောတာပေါ့နော်အချိန်ကျရင်တဖြည်းဖြည်းနဲ့လေကိုကလေ native speaker တွေပြောတဲ့အတိုင်း intonations တွေရော pronunciations တွေရောတဖြည်းဖြည်းနဲ့အလိုရသွားတာပေါ့နော်brain ကနေပြီးတော့မှလေ subconsciously learn လုပ်နေတဲ့ခါကျတော့ဟိုလိုမျိုးအရင်ကိုကအရင် effort ထုတ်ပြီးတော့မှfluent ဖြစ်လာအောင် pronunciation တွေကောင်းလာအောင်အဲ့လိုမျိုးကြီးထူးခြားပြီးတော့မှကျင့်နေစရာမလိုပဲအလိုနေရင်နဲ့ကိုကဒီလိုမျိုးကောင်းလာတာပေါ့နော်အဲကြတော့ဒီ echoing method ကတကယ်ကို work ဖြစ်တယ်English teachers အများစုဆိုလို့ရှင်လဲအဲ့ method ကို recommend လုပ်တယ်ဆောင်းကကိုယ်တိုင်လဲpractice လုပ်ဖို့ရပေါ့နော် and it really works so အားကြောင့်မလို့ဒီပြောဖို့အတွက် reluctant ဖြစ်နေတဲ့သူတွေဆိုလို့ရှိရင်လေကိုယ့်ဘာသာကိုတယောက်တည်းဒီဇလန်ကြီးရဲ့ချိန်သတင်းနားထောင်တဲ့ချိန်ကိုသဘောကျတဲ့ဥမာ cooking show တွေဘာတွေပဲဖြစ်ဖြစ်ကိုသဘောကျတဲ့အရာတွေကို English လို့နားထောင်နေတဲ့အချိန်မှာနားထောင်ရင်းနဲ့လိုက်ပြောလိုက်ပေါ့နော်တယောက်တည်းလိုက်ပြောကြည့်ပေါ့နော်တယောက်တည်းလိုက်ပြောကြည့်ရောခါကြတော့ဘယ်သူမှလည်းရှိတ်နေစရာရှက်နေစရာလည်းမလိုဘူးတခါတည်း echoing method နဲ့လည်းရသွားတယ် speaking လည်းပြောပြီးသားဖြစ်သွားတယ်ပေါ့နော်အဲကြတော့နံပါတ်3ချက်ကတော့ echoing method ကို practice လုပ်စေချင်ပါတယ် so videos လည်းနည်းနည်းတော့ရှည်သွားပြီဆိုတော့ that's all for now ပေါ့နော်တကယ်လို့ဒီ videos လေးကအကျိုးရှိတယ်အသုံးဝင်တယ်လို့ထင်တယ်ဆိုလို့ရှိရင် like and share လေးလုပ်သွားလို့ရပါတယ်နောက်ထပ်ပြီးတော့လည်း English self study နဲ့ပတ်သက်တဲ့အသုံးဝင်တဲ့ videos လေးတွေ tips လေးတွေကဆက်ပြီးတော့ sharing လုပ်သွားအောင်မှဖြစ်တဲ့အတွက်ကြောင့်မလို့ဆက်ပြီးတော့ page လေးကို follow လုပ်ပြီးတော့မှစောင့်ကြည့်နေလို့ရပါတယ်Thank you for watching. Bye bye.